ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အိုတီကိုလွှဲလို့လက်ရှိပုံတွေပို့ပေးပါဆိုသူတွေကိုလည်းအရန်လဲအားနာပြီးတော့တောင်းပန်ပါတယ်လို့ပြောလာတဲ့ပြည်တယ်ဦးရဲ့ညီမငွေတယ်ဦးကြောင့်ကိုတင်ဆက်ပေးကြပါတယ်။တရုတ်ဆောင်ပြည်တယ်ဦးကတော့ပြည်ပြလှတဲ့တရုတ်ဆောင်ကြတဲ့နဲ့တို့ကြာရဆက်ပေါင်းတွေပါအကောင်းဆုံးအပြည့်ပြည့်ဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တရားအပြည့်မှုကိုတခဲနဲ့အခိုင်အမာပြဝရရှိထားတဲ့တရုတ်ဆောင်ကောင်းတယောက်ဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့ပြည်တယ်ဦးရဲ့ညီမငွေတယ်ဦးကအိုတီကိုလွန်းလို့လက်ရှိပုံလေးတွေပို့ပေးပါဆိုသူတွေကိုလည်းအရန်အားနာပြီးတောင်းပန်ပါတယ်ဆိုပြီးတော့ပြောပြလာခဲ့ပါတယ်။ငွေတီဦးကတော့ကိုကိုကအရန်တင်နေတယ်ရင်ဆိုင်နိုင်တယ်။ဒါဟာလောကရန်ရဲ့နေရာမှတစ်မျိုးပဲလို့တွေးပြီးအေးအေးချမ်းချမ်းရင်ဆိုင်နိုင်ပါတယ်။သားမိနှစ်ယောက်တည်းဆိုပေမဲ့မိမိကိုလည်းပြောထားတယ်ဆွဲလန်းမှုတွေစိတ်ပုံပန်မှုတွေအာယုံတွေကိုမိမိအမြဲတမ်းဖျက်တောက်နိုင်ဖို့ပြင်ဆင်ထားပါလို့လည်းသတိပေးပြတယ်။မိမိကိုဆရာလုပ်တာတော့မဟုတ်ပါဘူး။ဦးတင်ရဲ့ပြည်သက်တွေကမိမိကိုယ်တော်အရန်ချစ်ပေးကြတယ်။အမားတို့ထားခဲ့တဲ့ကုသိုလ်ကံလေးပြန်အကျိုးပေးကြတာလို့ပဲမြင်ပါတယ်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ချစ်သူစီကနေအကျန်းဖက်ခံခဲ့ရတဲ့အကြောင်းပြောပြလာတဲ့ခိုင်စင်မှုဟာအကြောင်းကိုတင်ဆက်ပေးကြပါမယ်။ခိုင်စင်မှုဟာကတော့ပြည်လှတဲ့တရုတ်ဆောင်ကြတဲ့နေ့တို့ကြာရဆက်ကောင်းနေမှာအကောင်းဆုံးအပြည့်ပြည့်ဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တင်ရန်အပြည့်မှုကိုအခိုင်အမာအပြည့်ဝရရှိထားသူဖြစ်ပါတယ်။ခိုင်စင်မှုဟာကတော့အခုကမှဆိုရင်ချစ်သူစီကအကျန်းဖတ်ခံခဲ့ရတဲ့အကြောင်းကိုပြောပြလာခဲ့ပါတယ်။ခိုင်တဲ့တင်မှုဟာကတော့စေတလုံးမောင်ပုံဇက်ကားရိုက်လို့ကဆိုရင်အကျန်းဖတ်ခံထားရတော့လက်မှာအညိုမဲတွေဆွဲနေတာအကြီးကြီးပဲ။ဓာတ်ပုံတွေအများကြီးရှိပြီးမဲ့တစ်ဖက်လူကိုပြဿနာမရှာခြင်းလို့မတင်ခဲ့တာပါဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ဆိုင်ဖွင့်ပွဲ10နှစ်ပြည့်အထိမ်းအမှတ်မှာဇင်းဝဲတဲ့သူတွေကိုရှေ့ကလေးတွေလက်ဆောင်ပေးဖို့စုဆောင်ထားရဆိုတဲ့လှမျိုးတင်ဆောင်တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ပြောဆောင်လှမျိုးတင်ဆောင်တွေကတော့နာမည်နဲ့လိုက်အောင်ချုံမောလှပါတော့ပရိသတ်တွေရဲ့ကြားထဲမှာတခေတ်ခါကကြော်ကြားသူတယောက်ဖြစ်ခဲ့ပါတယ်။လှမျိုးတင်ဆောင်တွေဟာပြီးခဲ့တဲ့နှစ်တွေမှာစီးပွားရေးကိုစောင့်ချလုပ်ခိုင်းနေတာကြောင့်အမှုပညာအလုပ်တွေနဲ့လှမ်းဝေခဲ့ပြီးအခုနှစ်ပိုင်းဒီမှာမှဇလန်းတွဲတွေကိုပြန်လည်ရှာဖို့ပြီးအမှုပညာလောကတွေကိုတကြောပြန်ဝင်ရောက်ခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့လှမျိုးတင်ဆောင်တွေကသူမဖွင့်လှစ်ထားတဲ့ရွှေဘိုးပိုးနဲ့ဆိုင်နဲ့ပတ်သက်ပြီးတော့ပရိသတ်တွေဝယ်သူတွေကိုလက်ဆောင်ပေးမဲ့အစီအစဉ်ကိုပြောပြလာခဲ့ပါတယ်။လှမ်းမျိုးတင်ဆောင်တွေကတော့ရွှေဘိုးဆန်နေပြည်မှာကျေးဇူးတုံ့ပြန်မှုစီစဉ်ဆွေးနွေးထားတဲ့ရွှေကရစ်လေးတွေထပ်အပ်ထားပါသေးတယ်အများကြီးပဲရွှေဘိုးမှာအထည်ဝယ်သူတိုင်းရရှိရမယ်လက်စစ်ပစ္စည်းတွေအိတ်တွေအထည်တွေဦးရအများကြီးပဲတော့ဖန်လေးတွေလည်းရမှာပေါ့ရှင်ဘယ်ချန်ခဲ့ပါမလဲရွှေဘိုးမမကွာဆိုပြီးတော့သူမရဲ့လူမှုကွန်ရက်မှာဖော်ပြပေးပါတယ်လှမ်းမျိုးတင်ဆောင်တွေကတော့သူမရဲ့အထည်ဆိုင်အတွက်ဇေဝတ်သူတွေကိုရွှေကရစ်တွေလက်ဆောင်ပေးဖို့ကုရက်ကပြင်ဆင်ဆွေးနွေးနေပြီလို့သိရပါတယ်လာမျိုးတင်ဆောင်တွေဆိုင်နဲ့အများကြီးရောင်းကောင်းပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဆက်လက်ပြီးတော့ရောက်ကမဖြစ်သူရဲ့စိုက်ကင်းထဲမှာအလေးကျပေါင်နေတဲ့အပင်တွေကိုဟင်းချက်ဖို့အတွက်ကိုယ်တိုင်ခုနေတဲ့ချမ်းချမ်းချောင်းကိုတင်ဆက်ပေးပါမယ်။ချက်ချောင်းကောင်းတဲ့သမီးလေးတွေပြင်လက်ရှိပုံဝင်ရဲ့ကိုပါထက်လွယ်ထားရတာကတော့အစလုံးချက်ချံဖြစ်ပါတယ်။သူမကတော့အေးချမ်းသာရတဲ့မိသားစုဘဝကိုဖန်တီးတည်ဆောက်ထားတာပါ။သူမတို့မိသားစုကိုကြည့်ပြီးတော့ပရိသတ်တွေကလည်းပိတိဖြစ်နေပါတယ်။ချာချာကတော့သမီးလေးတွေရဲ့ပုံရိပ်လေးတွေကိုလူမှုကွန်ရက်ကနေအမြဲလိုလိုတင်ပေးနေရှိတာလည်းဖြစ်ပါတယ်။ပေတာလေးကလည်းပရိသတ်တွေရဲ့ချစ်တော်ဖြစ်ပြီးတော့အသက်ရရှာကောင်းနေတာပါ။ချာချာကတော့အားလည်းရက်တွေမှာလည်းမိသားစုနဲ့အတူတူချီးတွေထွက်နေရဖြစ်ပါတယ်။ဒါ့အပြင်အမိမိအတွက်လည်းတော်လိုင်းရင်ရံပုံဝင်ကိုတက်နိုင်တဲ့ဘက်ကနေထောက်ပံ့ခဲ့ပါတယ်။သူမကိုချစ်တဲ့ပရိသတ်တွေအတွက်လည်းအမြဲလိုက်တင်လွှင့်ပြီးတော့စကားပြောနေကြပါ။အခုတစ်ခါမှတော့စိုက်ကင်းထဲကပင်လေးတွေခူနေတာဖြစ်ပါတယ်။တခုတခါအပြင်ထွက်ဝင်စရာမလိုတော့ဘဲနဲ့ရောက်မှဖြစ်သူရဲ့စိုက်ကင်းထဲကနေအရွယ်တကူခူလို့ရသွားတာပါ။ဆက်လက်ပြီးတော့ဒေဝုန်းနဲ့သမီးလေးရဲ့ခေါင်းကိုခောက်လိုက်မိတာကြောင့်ယူကျော်မြဖြစ်နေတဲ့မိခင်ချောင်းကိုတင်ဆက်ပေးကြပါမယ်။တောသူတောင်သားတွေကတော့ဒါမျိုးမသိကြပါဘူး။စေယုံကိုတော့လူပေါင်းစုံအလှပေါင်းစုံယောဂပေါင်းစုံမြင်တွေ့ကြုံတွေ့ရပါတယ်။အခုမြင်ရတဲ့အင်းကြီးပန်းရောင်နဲ့ကလေးမလေးဆိုရင်အသက်က16နှစ်ရှိပြီးတော့အပြိုပေါ်ဝင်ကားစချက်ချော်နေပါတော့မှနေတာတဲ့တနေ့မှတော့သူ့ရဲ့မိခင်ကထမင်းစာနေတဲ့အချိန်သမီးဖြစ်သူကသူ့ချက်ထားတဲ့ဟင်းနဲ့ဗားရီသွားထည့်လိုက်တယ်ဆိုလာရင်မသိပါဘူးစားမရတော့ပါဘူးတဲ့ဒီလိုနဲ့စိတ်ဆိုးပြီးတော့ဒေဝုနဲ့ခေါင်းကိုခေါက်လိုက်တာသတိမိသွားလို့စေယုံရောက်လာတယ်။သတိရလာတော့ငါးနဲ့သမီးလေးအတိုင်းဖြစ်သွားပါတယ်။စကားတွေမပြီးတော့ပါဘူး။အတန်ကလည်းကလေးတန်လေးဖြစ်သွားတယ်။ကလေးလို့ဆိုကလေးလို့ဩလိုက်ရည်လိုက်မုံစားလည်းလက်နှစ်ဖက်နဲ့ပလုံပလောင်းရဲ့သွေးလန့်သွားတာတဲ့။သူ့မိကလည်းယူကျုံမြတ်ပေါ့။အခုတော့ဖခင်ရောမိခင်ကကလေးငယ်လေးလို့ပြုစုနေရပါတယ်။အခုစေယုံဆင်းသွားပါပြီတဲ့။ပြန်ကောင်းဖို့မသေးကြဘူးတဲ့။ဝမ်းနည်းစရာပါပဲ။အရွယ်ရောက်တဲ့မိကလေးတယောက်ကလေးလေးတို့အသိဉာဏ်ပဲရှိတော့တာသူမအတွက်ရောမိဘတွေအတွက်ရောတကယ်ရှင်းလေးစရာပါပဲမိဘတွေကလေးတွေကိုရိုက်တဲ့အခါမှာခေါင်းတွေကြောကုန်းတွေရှင်ပတ်တွေရှောင်ကြပါ
ဒီကရကကတော့မိဘတွေအတွက်သင်ခန်းစာလေးတစ်ခုဖြစ်ပါတယ်။ဆက်လက်ပြီးတော့ကဘာပေါ်မှာအရင်ညဆုံးစံချိန်ကိုရရှိထားတဲ့ကောင်မလေးကသူမရဲ့အရှမ်းမောင်းကြောင့်အချင်းရင်းမှာအဆင်မပြေဖြစ်နေရတဲ့အကြောင်းရှင်းပွင့်လာတဲ့အကြောင်းအရာကိုဖော်ပြပေးကြပါတယ်။ကဘာပေါ်မှာအရင်အရှိဆုံးမော်ဒယ်လေးရဆိုရင်အရက်6ပြည်နဲ့9လက်မဖြစ်နဲ့ကဘာစံချိန်ကိုရရှိခဲ့တာဖြစ်ပါတယ်။ရုရှားနိုင်ငံသူဖြစ်တဲ့သူမဟာမော်ဒယ်တယောက်ဖြစ်ရုံသာမကဘဲနဲ့ပြည်ကောင်ပြည်နယ်ဘတ်စကတ်ဘောအောက်စားသမားတူလည်းဖြစ်ပါတယ်။ကဘာအရင်ရှင်ဆုံးသောမော်ဒယ်အနေနဲ့သူမရဲ့ရှင်ရလာတဲ့ပေါင်းတန်လေးကြောင့်ပဲအောင်မြင်ကြကြနေလို့ဖြစ်ပါတယ်။သူမဟာအောင်မြင်တဲ့သူတယောက်ဖြစ်လာခဲ့ပြီးနဲ့အချိန်ကြီးမှာတော့အရင်မောင်းကြောင့်အဆင်မပြေမှုတွေရှိနေကြောင်းသိရပါတယ်။သူမဟာယောက်ျားလေးတွေနဲ့ချင်းတွေ့တဲ့အချိန်မှာတော့လက်လွဲညစ်ထွေးစွာနဲ့ဆက်ဆံပေးနိုင်ဖို့ပြဿနာတရက်ဖြစ်နေခဲ့ပြီးချစ်ကြမဲ့သူရှိပဲနဲ့ဖြစ်နေခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးတော့ဗရောင်းမြို့မှာလိုက်ထရက်ကားတစ်စီးလမ်းဘေးသိမ့်မဲ့ကိုဝင်တိုင်းပြီးရှင်မောင်းကွယ်လွန်ပြီးတော့နှစ်ဦးတန်ရာရရှိတယ်ဆိုတဲ့အကြောင်းအရာလေးပါ။ဘကိုးတိုင်းနောက်ချမ်းပြည်ကရိုင်းဗရောင်းမြို့မှာဖေဖော်ဝါရီ24ရက်နေ့လယ်3နာရီအချိန်လောက်ကလိုက်ထရက်ကားတစ်စီးလမ်းဘေးကျောမဲ့ကိုဝင်တိုင်းပြီးကရှင်မောင်းကွယ်လွန်ပြီးတော့ကားပေါ်မှာပါလာသူတွေနဲ့နှစ်ဦးတန်ရာရရှိခဲ့တယ်လို့သိရပါတယ်။ပြည်မျိုးကစီးဝင်ပြီးအုံရှိပင်မျိုးကိုပြန်လာတဲ့လိုက်ထရက်ကားတစ်စီးဟာဗရောင်းမြို့နယ်နမောက်ရွာနမောက်လမ်းဆောင်အနေမှာလမ်းဘေးကျုံးမဲ့ကိုဝင်တိုက်ခဲ့တာဖြစ်တယ်လို့ငင်းချမ်းရှင်နိုင်ကွန်ကြီးမှုအသင်းအဖွဲ့ကပြောပါရတယ်။ရင်းမောင်းကတော့ဆုံးပါသွားတယ်။ကျန်တဲ့လူနာနှစ်ဦးကတော့တဦးကိုပြည်စင်းုံကိုပို့ပြီးကျန်တဲ့တဦးကိုတော့ brown စင်းုံကိုပို့ထားပါရတယ်။အရန်ကိုစွန့်ရတဲ့အချင်းတွေမဟုတ်ပါဘူးလို့ပြောပါရတယ်။အဆိုပါကားဟာလူခဏဦးကန်လိုက်ပါလာပြီးတော့ကွန်ပစ်စီတွေနဲ့တင်လာတယ်လို့သိရပါရတယ်။ရင်းမောင်းဟာအသက်60ကအရွယ်ရှိပြီးတော့တစ်ပင်ကိုဝင်တိုက်မိတဲ့အရှင်ကြောင့်ကားကောင်းကမ်းမှညက်ပြီးတော့ကွယ်လွန်ခဲ့တာဖြစ်တယ်လို့ဆိုပါရတယ်။နမောက်လမ်းဆောင်ဟာပဲခူးတိုင်ပြည်မျိုးနဲ့ရခိုင်ပြည်နယ်တောင်ကုန်းမြို့ကိုဆက်သွယ်ထားတဲ့လမ်းမပေါ်မှာတည်ရှိပါရယ်။ဆက်လက်ပြီးတော့ပြမဦးဆောင်အကျဉ်းခေါင်းဆောင်မင်းသားအဖြစ်တည်ဆောင်ရမယ့်ဆက်လမ်းတွေဟာစိန်ခေါ်မှုအသစ်ဖြစ်တဲ့ဆိုရယ်ရှင်းမြတ်အကြောင်းကိုတင်ဆက်ပေးကြပါမယ်။တည်ဆောင်ရှင်းမြတ်ကတော့ပရိသတ်တွေအားလုံးသိပ္ပာအတိုင်းပဲမြင်းသမီးကျော်မင်းမြင့်မို့ရဲ့မောင်လေးအရှင်ဖြစ်ပါရယ်။ရှင်းမြတ်ဟာရသမောကုံအမေကတရက်တက်ရခိုင်တော့ချင်းချင်းအိမ်မက်မော်တော်စတဲ့ဆက်လမ်းတွေတွေနဲ့အားမြင်ပြီးတော့ပရိသတ်တွေရဲ့အပင်မှုကိုအများကြီးရရှိသူဖြစ်ပါရယ်။ဒီနေ့မှာတော့ရှင်မြတ်ကသူ့ရဲ့အမှုပညာခြေလမ်းတဲ့ကိုပြည့်သက်စေပေးပြခဲ့ပါတယ်။ရှင်မြတ်ကတော့အကယ်ဒမီရွံ့ရွံ့နဲ့အတူတူခေါင်းဆောင်ပြီးတော့တင်းဆောင်နဲ့တကြံရုပ်တံဇလန်းတွေ၊မျိုးဝေါ်အတွက်ကတော်ဘွဲပြုလုပ်ခဲ့ပြီးတော့သူ့ရဲ့ခြေလမ်းတဲ့အတွက်စိန်ခေါ်မှုအတင်းလို့ပြောခဲ့ပါတယ်။ရှင်မြတ်ဟာသူ့အနေနဲ့ခေါင်းဆောင်မင်းသားအဖြစ်ပထမဦးဆုံးအကျဉ်းတင်းဆောင်နဲ့ဆက်ပါအတွက်စိန်ခေါ်မှုတွေစတင်ခဲ့ပြီးလို့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့တရုတ်ကြောင့်မိသွေးတွင်ပြိုကျောင်းမှုတွင်မှလူကွယ်လွန်မှုတွေမြင့်တက်နေတဲ့ဆိုတဲ့အကြောင်းအရာလေးပါတရုတ်နိုင်ငံအတွင်းမှာလွန်ခဲ့တဲ့ကြာသပတေးတွေကကြောင်မိသွေးတူဖို့တဲ့လုပ်ငန်းတစ်ခုပြိုကျောင်းမှုကြောင့်ကွယ်လွန်သူ9ဦးထိရှိလာပြီးတဲ့နောက်ကွယ်လွန်သူထပ်တိုးလာနိုင်ခြင်းရှိတဲ့အကြောင်း GW သတင်းဌာနမှဖော်ပြပါရယ်ကြောင်မိသွေးတွင်ပြိုကျောင်းမှုတွင်မှလူပေါင်း50ပြည့်မိနေပြီးတော့55ဦးထပ်မဲ့ပျောက်ဆုံးနေဆဲဖြစ်တယ်လို့သိရပါရယ်တူဖို့တဲ့နေရာတွင်ကကြောင်မိသွေးကြောင့်တွင်ပြိုကျတဲ့အတွက်ထိခိုက်ဒဏ်ရာရရှိတဲ့သူ6ဦးရှိတယ်လို့ဒေသတွင်သတင်းတွေကသိရပါရယ်ဒီပြောင်းမှုဟာရှင်ချင်းကြောင့်မီသွေးတူဖို့ရေးကုမ္ပဏီရဲ့တူဖို့မှုတွင်မှဖြစ်ပေါ်ခဲ့တာဖြစ်ပြီးလွန်ခဲ့တဲ့ဗုဒ္ဓဦးနှစ်နေ့လယ်ပိုင်းမှာဖြစ်ပေါ်ခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီလုပ်ငန်းခွင်အတွင်းလုံခြုံရေးကြတဲ့ဝန်ထမ်းတဦးရဲ့ပြောဆိုချက်အရသူ့ရဲ့အလို့စတင်လုပ်စင်မှာပဲတဖြည်းဖြည်းပြောကြလာတာဖြစ်ပြီးအခြေအနေကတဖြည်းဖြည်းပုံဆိုးလာခဲ့တယ်လို့ CCTV သတင်းဌာနရဲ့အင်တာဗျူးမှာဖြေကြားခဲ့တာဖြစ်ပါတယ်။ပြိုကျမှုဖြစ်တဲ့နေမှာတမရရှင်ချင်းပြင်းကရှာဖွေမှုတွေပြုလုပ်ဖို့အမိန့်ပေးထားခဲ့ပြီးပြိုကျမှုအတွင်ပြိမိနေတဲ့သူတွေကိုရာသလောက်ပြင်ဆင်ဖို့လည်းစူးစမ်းသွားမှာဖြစ်တယ်လို့ဆိုပါတယ်။မိသက်တပ်ဖွဲ့ဝင်300၊မိသက်ပါအစီ60နဲ့ပြင်ဆင်ရေးခွေ6កောင်အပြင်တခြားအဖွဲ့ဝင်ပေါင်း200ကျော်ကိုပြိုကျမှုဖြစ်တဲ့နေရာကိုဆင်လွတ်ထားပြီးဖြစ်တယ်လို့ဒေသတွင်သတင်းတွေကသိရပါတယ်။လွန်ခဲ့တဲ့ပုံတော်ဦးနေ့မှာပဲတရုတ်နိုင်ငံအတွင်းနောက်ထပ်မြေပြိုမှုတစ်ခုဖြစ်ခဲ့တာကြောင့်ကယ်ဆယ်ရေးသမားတွေအတွက်အခက်အခဲဖြစ်ရတယ်လို့သိရပါတယ်။တရုတ်နိုင်ငံဟာနိုင်ငံတည်စွမ်းရည်လိုအပ်ချက်တွေအတွက်ကြောင်မီးသွေးတူဖော်မှုတွေအပေါ်မိခုနေရတာဖြစ်ပြီးတော့တရုတ်နိုင်ငံရဲ့ကြောင်မီးသွေးတွေပြိုကျမှုကကမ္ဘာပေါ်မှာအသက်ကွယ်လွန်မှုအများဆုံးတူဖော်မှုလုပ်ငန်းဝင်တွေဖြစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့ရွှေစည်းကွန်စောင့်ကြည့်ရေးကော်မတီကလမ်းညွှန်လို့ရွှေတစ်ကြက်သားကို28,900နဲ့ရောင်းဖို့စာထုတ်ပေးပါမှကွန်တီလမ်းညွှန်ချက်မဟုတ်ဘဲနဲ့ရွှေသင်းကဖြစ်တဲ့နဲ့ဇင်းအောင်ခိုင်တာဆိုပြီးတော့ရွှေသင်းကအမျိုးမျိုးကြီးညာနေတယ်ဆိုတဲ့အကြောင်းအရာလေးပါရွှေစည်းကွန်စောင့်ကြည့်ရေးကော်မတီလမ်းညွှန်လို့ရွှေတစ်ကြက်သားကို28,900နဲ့ရောင်းဖို့စာထုတ်ပြီးမှကွန်တီလမ်းညွှန်ချက်မဟုတ်ဘဲနဲ့ရွှေသင်းကဖြစ်တဲ့နဲ့ဇင်းအောင်ခိုင်တာဆိုပြီးတော့ရွှေသင်းကအမျိုးမျိုးကြီးညာနေပါတယ်ရွှေစည်းကွန်စောင့်ကြည့်ရေးကော်မတီလမ်းညွှန်လို့ဆိုပြီးရွှေတစ်ကြက်သားကို28,900နဲ့ရောင်းချဖို့ရန်ကုန်တိုင်းရွှေလုံငန်းရှင်အသင်းကပြီးခဲ့တဲ့ဖေဖော်ဝါရီ22ရက်ရက်စွဲနဲ့ထုတ်ပြန်ထားတာပါဒါမဲ့လေဒီကနေ့ဖေဖော်ဝါရီ25ရက်မှာတော့အဲ့ဒီလိုရွှေတစ်ကြက်သားကို28,900နဲ့ရောင်းခိုင်းတာဟာရွှေစည်းကွန်စောင့်ကြည့်ရေးကော်မတီလမ်းကြုံလို့မဟုတ်ဘဲနဲ့ဖြစ်တဲ့ဖြစ်တိုင်းတဲ့ဇင်းလုံးဖြစ်လို့အဲ့ဒီဇင်းနဲ့ရောင်းကြဖို့ရန်ကုန်တိုင်းရွှေလုံငန်းရှင်အသင်းကတိုက်တွန်းခဲ့တာဆိုပြီးတော့ကြေညာခဲ့ပြန်ပါတယ်။၄ရက်အတွင်းမှာကြေညာချက်2မျိုးပြောင်းလဲထုတ်ပြန်ပြီးတော့ကြေညာခဲ့ပေမဲ့ပ
ြင်ပရွှေစည်းကွက်မှာတော့အကယ်မီမြင်းလင်းရွှေတစ်ချပ်သား28သိန်းကျော်နဲ့ရောင်းချနေတာဖြစ်ပါတယ်ရှင်။